တရုတ်တမရရှိကျင့်ပြင်ကစစ်မှန်တဲ့တိုက်ခိုက်ရေးတင်းနှံတွေပုံမှုခိုင်မာအောင်လုပ်ပြီးစစ်တပ်ရင်အားကောင်းလာအောင်လုပ်ဖို့တရုတ်စစ်တပ်ကိုမုတ်ထူနေကတိုက်တွန်းလိုက်ပါတယ်။ပြည်သူ့လူမျိုးရေးတပ်မတော် PLA ရဲ့ထောင်နှစ်ချီတဲ့စစ်သားတွေရှိမှဒီအခမ်းအနားရဲ့ရည်ရွယ်ချက်ဟာအမျိုးသားကွန်ကရက်ပါတီရဲ့အင်အားကိုဖော်ဆောင်တဲ့အနေနဲ့စက္ကူတင်မြောက်အထိမ်းအမှတ်ပြင်ကျင်းပတာဖြစ်ပြီးနှစ်တစ်မှာအင်အားကောင်းတဲ့စစ်တပ်အဖြစ်ကောင်းထည့်ဖော်သွားဖို့ပါတီရဲ့စိတ်ကူးဖြစ်တယ်လို့တမရရှိကပြောခဲ့ပါတယ်။中央军委举行ဘူကောမရှင်ကနေပြီးစစ်ရေးပြအခမ်းအနားကိုနှစ်တစ်အစမှာ19ကြိမ်မြောက်အမျိုးသားကွန်ကရက်ပါတီရဲ့အင်အားကိုဖော်ဆောင်တဲ့အနေနဲ့ကျင်းပခဲ့တာဖြစ်ပါတယ်။နှစ်တစ်မှာအင်အားကောင်းတဲ့စစ်တပ်ကိုတည်ဆောက်ဖို့ပါတီကစဉ်းစားခဲ့ပြီးတနိုင်ငံလုံးမှာရှိတဲ့စစ်တပ်အင်အားတွေအားလုံးကိုအရေးသွေးမြင်မာတဲ့တိုက်ခိုက်ရေးတင်းနှံတွေတင်ယူပြီးစစ်တပ်အင်အားကောင်းလောင်လှုပ်ဆောင်ရမှာဖြစ်ပါတယ်။群众性练兵比武活动တမရရှိချင်းပြင်ဟာဘူစစ်တပ်ကော်မရှင်ဥက္ကဋ္ဌဖြစ်ပြီးဘီကျင်းမြို့နယ်93မိုင်အကွာလောက်ဝေးတဲ့ဘူတင်စစ်အခြေစိုက်စခန်းမှာဗိုလ်ထုနေကကျင်းပတဲ့စစ်ရေးပြအခမ်းအနားကိုတက်ရောက်လာခဲ့ပါတယ်အခမ်းအနားပြီးမှတမရရှိဟာအခြေစိုက်စခန်းမှာရှိတဲ့စစ်ရေးပြစစ်တီတွေကိုလက်လက်စစ်ဆေးပြီးစစ်တီတွေတက်ရောက်တဲ့စစ်တင်တန်းတွေကိုထိတ်တန့်ခေါင်းဆောင်တွေနဲ့အတူလေ့လာခဲ့ပါတယ်中央军委副主席张佑霞中央军委委员魏凤和李作。